muy bien.
အလုံးမေးမင်္ဂလာပါခင်ဗျာ line တွင်မှာကျေးဇူးတော်ပုံတော်ကျွတော်တင်ကျွတော်ကောင်းပေါ်တို့ကိုစိတ်နှပြချမ်းမှချမ်းသာ၍မင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ကျွန်တော်တို့အသိဉာဏ်ပြုပြီးမန္တန်ခေရဲ့ဦးဆောင်ပထမနောက်ခေါဆက်ကရင်နဲ့ကာရာပြလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့စတူဒီတောင်စုစုပေါင်းထမင်းဘူး1400ဆာဖြစ်ပါတယ်ခင်ဗျာ1400ဆာမှာ1500ဆာကိုတော့အလူရှင်တအူဖြစ်ပါတယ်နောက်ထပ်900ဆာကတော့ဝီနီရှင်ရဲ့အလူကိုတော့ဖြစ်ပါရင်ခင်ဗျာကျွန်တော်တို့စတင်ပြီးတော့သမင်းဘူးများကိုထုတ်ပို့နေပြီဖြစ်ပါတယ်ဒီရီအလုံးပြီးဆုံးလို့ရှင်တော့နောက်ထပ်ကျွန်တော်တို့လိုအပ်မဲ့နေရာတွေကိုပေါ့နော်တွားရောက်ပြီးတော့လူတန်းပေးမှာပဲဖြစ်ပါရင်ခင်ဗျာထုတ်ပို့မှုပုံစံတိုင်းကိုနေ့စဉ်ပြင်ဆင်လှူရမှုတိုင်းကိုလိုက်ခွင့်ပြပေးနေတာပဲဖြစ်ပါရင်ခင်ဗျာဘာရောလူတန်းမဲ့နေရာချလို့ရှင်လည်းအလုံးမဲ့ကြည့်ရှုလို့ရအောင်လို့ကျွန်တော်တို့ဒါ live photo ပြပေးနေရမှာဖြစ်ပါတယ်။ဒီနေ့မှာတော့စုစုပေါင်းထမင်းဘူး1400ဆာဖြစ်ပါရင်ခင်ဗျာ1400ဆာမှာအရင်ဆုံး1200ဆာကိုအရင်ဆုံးထုတ်ပို့နေရဖြစ်ပါတယ်။ပြီးလို့ရှင်တော့နောက်ထပ်200ဆာပေါ့နော်200ဆာရှိပါတယ်ခင်ဗျာ။ကျွန်တော်တို့ဒါ load အပ်တလို့အလုံးကိုလူတန်းပေးတော့မှာဖြစ်ပါတယ်။ဒီနေ့ကတော့တရုတ်တာအရှိတကုံမြို့နယ်မှာနောက်ဆုံးနေ့ဖြစ်ပါတယ်ခင်ဗျာ။အစီအပီအလူနောက်ဆုံးနေ့လူတန်းချင်းဖြစ်ပါရင်ခင်ဗျာအလူရှင်များဆိုရင်လည်းအလူထမ်းနဲ့ပတ်သက်လို့ရှိရင်အမြဲတမ်းလိုအပါထရာနဲ့လူတန်းပေးကြတဲ့အလူရှင်များဖြစ်ပါရင်ခင်ဗျာတကယ်ကိုမှဟိုးအစွန်ဘတ်တီရှိရပါတော့ရောက်တဲ့မိသားစုတွေအင်ဂျီတွေခြံရှိနေသေးတာကြောင့်အဲ့ဒီနေရာတွေဒီတို့အိမ်အရောက်အထိပေါ့နော် live ပြရောနောက်ထပ်ပြတာဖြစ်ပါတယ်။မနေ့ကတော့လူတန်းနေရာဆိုလို့ရှိရင်ဒီကကျွန်တော်ဒါအများကြီးပါပဲနော်ဒီနေ့လည်းထမင်းဘူးထပ်ပြီးတော့ဒါလိုအပ်မယ်ထင်လို့ပေါ့နော်ကျွန်တော်ဒါဒီနေ့လည်းသွားပြီးတော့အဲ့ဒီနေရာတွေနဲ့အခြားသောနေရာတွေကိုသွားရောက်ပြီးတော့လူတန်းပေးမှာပဲဖြစ်ပါရင်ခင်ဗျာစနေရက်စတူဒီလာထမင်းဘူးလူတန်းတော်ကုသိုလ်ရှင်ကောင်းမှုရှင်ကတော့အလူရှင်ဦးလေးဦးကင်ကိုကျော်ကျော်မတ်မိုးကြီးကျော်နဲ့တငယ်ချင်းကနေပြီးတော့ USA ကနေပြီးတော့တတိယပေါ့နော်တတိယအချိန်မြောက်ရေပီးအလိုဖြစ်ပါရင်ခင်ဗျာတော့ဒင်းကြီးဒီမှာဆိုရင်ရေပီးကျွန်တော်ဖြစ်နေကောပေါ့နော်၃ချိန်တိုင်းတိုင်းလူတန်းပေးခဲ့တာဖြစ်ပါရင်အလိုအတန်းကုတို့မှာဆိုလည်းအမြင်မပြတ်လူတန်းပေးတော့အလိုရှင်မိသားစုဖြစ်ပါရင်ခင်ဗျာ Florida USA ကနေပြီးတော့လူတန်းပေးထားဖြစ်ပါရင်ဦးလီဦးကျင်ကိုချောချောမတ်မိုးဖြူနဲ့တငင်ချင်းကနေပြီးတော့ Florida USA ကနေပြီးတော့တတိယအချိန်မြောက်ရေပီးအလိုဖြစ်ပါရင်ခင်ဗျာဒီနေ့ကတော့ကျွန်တော်ဒါနောက်ဆုံးနေ့လူတန်းချင်းဖြစ်ပါတယ်ရေပီးလူမနောက်ဆုံးနေ့လူတန်းချင်းဖြစ်ပါရင်အဲနောက်နောက်များဆိုလို့ရှိရင်တော့ဒါချက်ခွက်တွေပေါ့နော်လူအပ်တဲ့မိသားစုတွေကိုလိုက်ပေးကြပါတော့နေ့စဉ်လူတန်းမှုကုသိုလ်တွေပြုပေးနေတာဖြစ်ပါတယ်ခင်ဗျာဒီကောတော့ကျွန်တော်ဒါထမင်းဘူးစုစုပေါင်း1400တာဖြစ်ပါတယ်1400တာမှာ1200တာကတော့အလူရှင်တူဖြစ်ပါတယ်နောက်ထပ်200တာအလူရှင်ကတော့မွေးနေ့ရှင်မမေတူတူခိုင်ဖြစ်ပါရင်ခင်ဗျာမွေးနေ့အချိန်မှကောင်းမှုကုသိုလ်အလို200ဆာ5တိန့်ချက်လူတန်းပေးထားဖြစ်ပါရင်မွေးနေ့ရှင်မတူတူခိုင်ရလဲမွေးနေ့ရမျက်ရောက်တိုင်းအလူတန်းကုသိုလ်တိုင်းမှာကျွန်တော်တို့ဒင်းကြီးချီမှာအမြဲတမ်းလိုလိုလူတန်းပေးတော့အလူရှင်ဖြစ်ပါရင်ဒီလိုဒီဘက်ကတော့ခိုင်နေတယ်ဒီဘက်ကတော့ခိုင်မွေးနေ့အလူပဲဖြစ်ဖြစ်ပေါ့နော်မွေးနေ့ပဲဖြစ်ဖြစ်အမြဲတမ်းလူတန်းပေးတော့မတ်အေးတူတူခိုင်ဖြစ်ပါရင်ခင်ဗျာဒီနေ့မှတော့ထမင်းဘူး200ဆာ5တိန့်ချက်ပေးထားဖြစ်ပါရင်ကြာရောက်တဲ့မွေးနေ့ကောင်းမှုကုသိုလ်အလို့တက်မွေးနေ့ရှင်မတ်မေတူတူခိုင်ရနေပြီးတော့မွေးနေ့အလို့တော့ထမင်းဘူး200ဆာ5တိန့်ချက်လူတန်းပေးထားဖြစ်ပါရင်လိုအပ်တဲ့မိသားစုများအထက်ဖြစ်ပါရင်ခင်ဗျာကျွန်တော်တို့ဒါစတင်ပြီးတော့ထုတ်ဖို့နေပြီဖြစ်ပါတယ်ထုတ်ဖို့ပြီးတော့လို့ရှင်တော့အသားရောက်ပြီးတော့လူတန်းမဲ့နေရာကိုလူတန်းမှုကုသိုလ်ပြုပြီးမှဖြစ်ပါရင်ခင်ဗျာဝေကောင်မျိုးလွင်မင်္ဂလာပါခင်ဗျာတော်တို့ခေါ်ဆိုပြီးရတော့ထပ်တူလို့ရပါလိမ့်မမခင်တူရီကျော်မင်္ဂလာပေါ်နေပြေတော်မှာဒီ anti.uu line ခင်ဗျာကုသိုလ်ကောင်းမှုများထပ်တူရရှိပါသည်မခင်တူရီကျော်တဲ့နှစ်ရက်သုံးရက်ရှိပြီးတေချာမကြည့်ရဘူးတဲ့ခဏလေးပဲဝင်ကြည့်တာပါတဲ့မအားလက်တဲ့ဓာရီရပါနော်ကျွန်တော်တို့ mic ကိုအမြဲချစ်ရှုပေးရတဲ့အကျေကျေများကြီးတမားတယ်ဒါရောက်ပြောရှင်ချိန်ညူချမ်းမြေပါလိမ့်ခင်ဗျာတိတ်တိတ်အခောက်လေးနဲ့မင်္ဂလာပါတော်တို့ခေါ်ဆိုပြီးရတဲ့ထပ်တူကုသိုလ်ရရှိပါသည်မခင်လေးယာမင်္ဂလာပေါင်းနဲ့ပြည့်စုံပါလိမ့်ခင်ဗျာတရုတ်တရုတ်ပါတဲ့ကောင်းချိုးလိုရာပြည့်စုံစွာပေးခြင်းချပါသည်တဲ့မကြလျာဆူတောင်းမှုကုသိုလ်တွေပ
ပြန်လည်ပြီးတော့အထက်တူပြရှိပါသည်ခင်ဗျာကိုတို့တရားရီကြောင့်နေ့စဉ်အချိန်နေချမ်းပါစေမာကင်တရီကျွန်တော်နေ့စဉ်တိုင်းကျွန်တော်တို့လိုက်ထမှာမအားလက်ထဲကြားရကချက်ချုပ်ပြရာဖြစ်ပါတယ်တရားပြောရှင်ဂျင်းယူချမ်းပြပါသည်ခင်ဗျာအလို့ရှိမိသားစုနဲ့အသင်းဖွဲ့များအလုံးစိတ်ချမ်းသာကိုချမ်းမှာပြီးတော့နဲ့ပေးပြရာဝေးကွာကြပါလိမ့်တော့မာကင်တရီကျွန်တော်ဆူတောင်းမြတ်တာဘုရားပြည့်အတွက်ဆေးဆူအထူးပဲတင်ပါတယ်ခင်ဗျာမောင်ချောင်းငယ်ထထုကူတို့ရရှိပါသည်ဝိကိုမိုးကျော်ဟိမင်္ဂလာပါခင်ဗျာတော်တော်ခေါ်ဆိုပေးရတဲ့အခုတို့တောင်းမိုးထထုရရှိပါသည်အလူရှင်နဲ့တကွာကိုကြီးတို့တစ်ဖက်လုံးချမ်းသာကျမ်းမာကြပါစေကိုကြီးကိုမိုးကျော်ဟိနော်ကျေးဇူးအများကြီးတင်ပါတယ်ထထုကူတို့ရရှိပါသည်ခင်ဗျာမမိုးဖြူကျော်မင်္ဂလာပေါင်းနဲ့ပြည့်စုံပါသည်ဒီနေ့ကတော့ကျွန်တော်တို့တတိယအချိန်မြောက်ပေါ့နော်ပထမဒုတိယတတိယဆိုပြီးတော့၃ချိန်တိုင်းတိုင်းကျွန်တော်တို့ဒီနေ့ဒီမှာရှိပြီးခက်ခဲနေတဲ့မိသားစုတွေအတွက်လူရန်ပေးတာဖြစ်ပါတယ်။ဦးလေးဦးခင်ကိုချောချောမတ်မိုးဖြူနဲ့တငင်ချင်ရနေပြီးတော့ Projector US ရနေပြီးတော့လူတန်းပေးတာဖြစ်ပါတယ်။လူရန်တော့အလို့ရှင်ပုဂ္ဂိုလ်အပေါင်းတို့အလုံးသောအလို့ခံထားမဲ့မိသားစုတွေရဲ့ကိုစားကျွန်တော်တို့တင်ပြကြရနေပြီးတော့အထူးပင်ကျေးဇူးတင်ပါတယ်ခင်ဗျာ။အမေမေလုံးဖို့မင်္ဂလာပေါင်းနဲ့ပြည့်စုံပါစေ။မခင်တွေကျော်အဲရပါတယ်ခင်ဗျာ။တပွဲလောက်ပြူတဲ့။ဟုတ်ကဲ့ပါ။ဘဝကြီးကျေးပါတယ်ခင်ဗျာ။မေမေလုံးဖို့မင်္ဂလာပေါင်းနဲ့ပြည့်စုံပါလေဒေါ်ချစ်ချီဝင်းမင်္ဂလာပါခင်ဗျာအနေလေးတာရုခေါ်ဆိုပြီးရတဲ့အခုတို့ကြောင့်မို့ထထူရရှိပါလေအလို့ရှင်များအားလုံးနဲ့အထူးတဲ့တင်ကြီးချီဤမိသားစုပေါ့နော်တင်ကြီးချီမိသားစုအဖွဲ့ဝင်များအားလုံးချမ်းမွှေးလန်းကြပါစေအဒီဒေါ်ချစ်ချီဝင်းပို့သားတော်ဆုနဲ့ဖြစ်ပါရစေခင်ဗျာအလို့ကုသိုလ်ကြောင့်ကြောင့်များလည်းထထူရရှိပါစေမေမေလုံးဖို့အမေအမြဲတမ်းနော်တာရုလိုက်ထဲမှာအမြဲတမ်းတရှိပြရဖြစ်ပါရင်ကိုစိတ်နှပြပေးရန်ခွာ၍တာယာပြုရှင်ဂျီနူချမ်းမြေပါလေခင်ဗျာကျွန်တော်တို့ပထမတစ်ဖြတ်တော့လာပြီဖြစ်ပါတယ်။ကျွန်တော်တို့ဒီဘက်မှာချက်သားပေါ့နော်ချက်ပေါင်းချော4 cm ဖြစ်ပါတယ်ခင်ဗျာ။ဒါတော့ချက်ပေါင်းဖြစ်ပါရင်ညူတီစားတောင်ဖြစ်ပါတယ်ခင်ဗျာ။ဒီဘက်မှာညူတီစားတောင်ကိုလိုအပ်တယ်လို့ထပ်ပြီးတော့အဲထည့်နေရဖြစ်ပါတယ်။ကဲဒါညီလေးရနောက်ကစလုံးလေးတွေနဲ့ပေါ့နော်ထပ်ပြီးရောမှလိုက်ပြရဖြစ်ပါတယ်ခင်ဗျာ။ကဲကျွန်တော်တို့တို့ဒါဒီဘက်ကစီဗီကန်လေးနဲ့ပေါ့နော်ဘာလို့လဲဆိုတော့စီလေးနဲ့ချွတ်ချွတ်လေးစားလို့ကောင်းအောင်ပေါ့နော်ပြင်ဆင်ထားပေးပါတယ်ဒီအစားအစာတွေနေ့စဉ်ထူထမ်းမှုတွေကလည်းချက်ပြုတ်ပြီးရတော့အမေဆွေနဲ့သူ့ရဲ့ချက်ပြုတ်ရေးအဖွဲရနေပြီးတော့ပေါ့နော်နေ့စဉ်တိုင်းမှာအစားအစာတွေလိုအပ်တဲ့သူတွေကိုလူတန်းလို့ရှားအောင်လို့ချက်ပြုတ်ပြင်ဆင်ပေးတာဖြစ်ပါတယ်ခင်ဗျာအရာတာတွေဆိုရယ်နေ့စဉ်မတူတဲ့အရာတာတွေနဲ့တကယ်ကိုစားလို့ကောင်းတာဖြစ်ပါတယ်ပြီးတော့လည်းထမင်းတစ်ခုရဲ့တယောက်စာကလည်းအမှားဖြစ်ပါတယ်ဝဝလင်းလင်းစားလို့ရမှာဖြစ်ပါတယ်အစားများတဲ့သူတော်တော့ဒီတပူးကိုဝဝလင်းလင်းစားလို့ရတာဖြစ်ပါတယ်ညီမလေးဆူဆူရင်ချမ်းမာတက်ရှိပါသည်ကျေးဇူးအထူးပဲတင်ပါရင်ခင်ဗျာမေမေလုံးဘူးလည်းချမ်းမာတက်ရှိပါသည်မေလွန်လွန်မင်္ဂလာပါထထုကုတို့ရရှိပါသည်ခင်ဗျာမေမေလုံးဘူးတဲ့အားလုံးရှင်ပဲတော့စားကြင်လိုက်တာမိတယ်လေးရဲ့လာစားဖို့ပြောမယ်ဟုတ်လားဟုတ်ကဲ့ပါမေဒါတို့ဒီအစားစာတွေအကုန်လုံးဒါကြွေးကျင်ပါတယ်ကြီးတဲ့သူတွေအားလုံးလည်းဒါစားကြင်ကြမယ်တော့ထင်ပါတယ်ခင်ဗျာဒီအစားစာလေးရာဒါမြင်လိုက်တာနဲ့အဲတမျိုးလေးပေါ့နော်ဒါစားလို့ကောင်းတာဖြစ်ပါရင်အဲမမဆွေတဲ့အမေဟွာအလှရှင်အကိုလှမ်းပြောနေဟယ်လိုမမဆွေတဲ့ thank you ပါတဲ့အဲမမဆွေကျေးဇူးပါတယ်နော်အဲဒီထက်မကအများကြီးလူနိုင်ပါသေးတယ်တောင်းတင်းကြည့်ချင်းမှာဆိုရင်ဒါရေပေးအလှမှာ၃ချိန်ရှိပါပြီလူတန်းပေးတာဟုတ်အရင်ကဆိုလဲကျွန်တော်တင်းကြည့်ချင်းမှာရပောင်းများစွာပေါ့နော်နေ့စဉ်လူတန်းပေးတာဖြစ်ပါတယ်အလှရှင်မိသားစုပေါ့နော်ကိုကြီးကိုမောင်ကျော်တို့အမမိုးဖြူကျော်တို့အလုံးအလှရှင်ပုဂ္ဂိုလ်ပေါင်းလို့ကျမ်းမာတက်စီတွေလိုရဆန္ဒတွေပြည့်စုံကြပါလိမ့်။ Yeah, ထမင်းဝူတွေကတော့တောက်တာအနောက်မှာကျန်ရှိနေသေးပါတယ်။လိုအပ်တယ်လို့ဆက်ဖြစ်ပြီးတော့မှဒါလှုပ်ပြီးတော့မှဖြစ်ပါတယ်။ဒီဘက်ကတော့ချက်ပေါင်ကျော်ဖြစ်ပါခင်ဗျာ။ချက်ပေါင်ကျော်ကိုတော့ဒါစီတက်ရွက်ချက်တုံယူလေးနဲ့
နောက်ထပ်ဂျင်းလေးနဲ့ပေါ့နော်အနံဝွင့်ဝွင့်လေးနဲ့စားလို့ကောင်းအောင်လို့ပြင်ဆင်ထားပေးပါရခင်ဗျာချက်ပေါင်း2ဦးတော်လာတယ်ချက်ပေါင်းကျော်ဒါတို့ဥပမာ2ဦးဒါရှိပါသေးရဲ့နော်လိုအပ်တယ်လို့ဒါဆက်ဖြည့်ပြီးတော့ပြေးတော်မှာဖြစ်ပါတယ်အော်ထမင်းမူထုတ်ပို့ထားတဲ့ပုံစံဖြစ်ပါတယ်ခင်ဗျာပြီးလို့ရှိရင်တော့တွားရောက်ဒူတယ်မဲ့အခါကြလို့ရှိရင်လည်းတော့ဒါ like ပေါ့နော်ဟိုဘက်နေရာမှာအစင်ပြေတယ်လို့တို့ကြည့်ပြီးတော့မှာပေါ့နော်တခါလေးကြိုက်နေတာဖုန်းကခံရတာနဲ့အောက်ကလည်းရေရများတော့ပေါ့နော်တခါလေးကြိုက်မြောင်းနေနေဖင်ထိုင်ရဲ့လေမနေရတော့ခါတမိုင်မြုပ်ပါမြုပ်တယ်လားမြို့ရီကလည်းအများကြီးပဲခါနေခလေးရာကိုဘယ်လိုလဲဆိုတော့ထမင်းဘူးပခုံးပေါ်ထမ်းလို့တော့မရဘူးလက်ကနေမြောက်သွားရေကဟုတ်အခွင့်ပြင်အဆက်ပတ်တွေဆိုတော့ဗောနော်အဆက်တွေဆိုတော့တော်တော်လေးကိုများပါတယ်ပပတရားဝါတာအသေးဆိုင်ထိုင်လို့အထမင်းဘူးတစ်ဆက်ဆိုရင်လည်းတော်တော်ဆွဲရတယ်ဟောက်ဆိုနိုင်တော့မနိုင်ဘူးထမင်းကတော့ဒါအများကြီးပဲဗောနော်ဒီပေါ်ဘူးဆိုလည်းတော့ site ကြီးတွေသုံးထားပါတယ်တရားဝါစာကိုကိုစားတယ်လို့မျိုးပဲကောင်းကောင်းမွန်မွန်စားလို့ရအောင်ပါခင်ဗျာတော်တော်ကျန်တော့စသားလေးမောင်းပါလေစသားကိုလက်ထိုင်ရောင်းရထားကြပါမနေ့ကတော့ဒါရေရမြုပ်နေတော့ဗောနော်အောက်ကဟိုကျွင်းလားမသိဘူးဂျိုင်းလားမသိဘူးဘေးကနေချော်ပြီးတော့နေရအာ3ယောက်သွားတာ3ယောက်လုံးလဲတာအနောက်ကနေရောလဲဆောက်လို့ရတယ်ဒီတော့ရေရမြုပ်နေတော့ဂျိုင်းဘယ်နာရှိမှမသိဘူးအဲ့ဒါမနေ့ကရေတိမ်တဲ့နေရာမှာခါပါဖယ်နိုင်ရဲ့လဲတော့ခါတွေပါခါတွေတိရေဆိုးသွားတာဗောနော်ဟိုအရင်ကဆိုရင်တို့ဒါရေတော့တယ်ဆိုရင်တော်တော်ရေများတယ်ပေါ့နော်အခုကတော့ရေကတော့ဒီနောက်ပိုင်းတော့ဒါကျသွားပါပြီနော်တချို့အစွန်အဆလေးပဲဒါရှိတော့ပါတယ်ဟိုလေကွင်းဘက်အဆက်တွေကျတော့ဟိုအိမ်နေရပေါ့နော်သွားလာရတာခက်ခဲပါတယ်ဒီအပြင်ကိုတစ်ခါထွက်ဖို့ဆိုရင်တော့မှတော်တော်လေးဒါလမ်းလျှောက်ရပါတယ်ခင်ဗျာနောက်ထပ်အဲ့ဘက်မှာတို့ကျွဲတွေနွားတွေရှိတော့ပေါ့နော်ဒီမြို့တွေရတယ်တော်တော်လေးပေါ်ပါရေဒီနောက်တာနေမြို့ဆိုအများကြီးပဲမနီးရဒီမှာမျောကြောက်တဲ့မျောကြောက်တဲ့ဒီမှာခွာပေါ့နော်အမပေါ့သူကသူ့ယောက်ျားနဲ့မျောတော့ကြောက်ရသေးတာမျောကြောက်တယ်ဟဲ့ဟဲ့ဟဲ့အေးမျောလို့မရမျောလဲသူကမျောခန်းလာမယ်ဘုမမျောလို့မရမျောနဲ့သူမနီးကမျောတွေ့ရဟုတ်လားဟုတ်တယ်မျောကူနဲ့တော့ခဲလာတယ်မေမေလုံးဖို့နော်အမေမင်္ဂလာပေါ်နဲ့ပြည့်စုံပါလေခရူးဆိုင်ပါရင်ခင်ဗျာမမိုးပြူကျော်ကောင်းလိုက်တာတအားတို့ရေးရေးချေချိုးပါတဲ့တတိနဲ့သွားကြပါနော်တဲ့မကဲပါခင်ဗျာတအားတို့ကအိမ်နိုင်ရရောက်လိုက်ပြီးတော့လူပေးရဲသွားရင်တကယ်ခက်ခဲနေတဲ့သူတွေအဆင်ပြေသွားတယ်ရသွားရင်စားသွားရင်ဆိုရင်ဖြင့်ဝမ်းမြောက်ချီးမြှူရပါတယ်ကိုရိုင်းကိုရဲ့ပတ်စံနဲ့တာလူတန်းဖို့ဆိုတာမလွယ်ပါဘူးနော်အလူရှင်တွေလူတန်းလို့တာလည်းတအားတို့ရေးလောဝါကုသူတွေပြုခွင့်ရဖြစ်ပါတယ်ခက်ခဲသူတွေကိုအားလုံးပဲပေါ့နော်အဆင်ပြေနေကြပါတယ်ရစေကြပါခင်ဗျာဒီစားစာတွေကိုလည်းအထောက်ပံ့ယူပြီးတော့မှဘဝမှာတူတက်တဲ့မိသားစုတွေဖြစ်စေချင်ပါတယ်ကိုတူဦးတယောက်ပြည်စုံတဲ့အခါပေါ့နော်အနည်းငယ်မှရှိတဲ့ပတ်ဝန်းကျင်ကရှိကြတဲ့ခက်ခဲသူတွေကိုဆွဲခေါ်ပြီးတော့တွဲခေါ်စီချင်တာဖြစ်ပါတယ်အားလုံးပဲလိုအပ်တဲ့မိသားစုတွေကိုကောင်းမွန်သောအရာတွေကောင်းတဲ့ပြည်စုံမှုတွေလာဖြစ်စေချင်ပါတယ်ခင်ဗျာမင်္ဂလာပါနော်ကိုကြီးကိုမောင်ကျော်မင်္ဂလာပါခင်ဗျာမင်္ဂလာပေါင်းနဲ့ပြည့်စုံပါနော်ယခုလိုလူရန်ပြမှုအထွတ်နဲ့တော့ချင်းကြီးကြီးကနေပြီးတော့အလုံးသောအလူကံပုဂ္ဂိုလ်များရဲ့ကိုသားကိုကြီးကိုမောင်ကျော်တို့အမမိုးဖြူကျော်တို့ခြေချူများကြီးတင်ပါတယ်အလူအထမ်းမှဆိုလည်းအမြဲတမ်းကြည်ရွရွနဲ့အပါတရလူကံပေးတာဖြစ်ပါတယ်ကျမ်းမာတက်ရွေ့လူရဆန္ဒအပေါင်းပြည့်စုံကြပါသည်ခင်ဗျာတော့ထမင်းမှုကတော့နော်ထုတ်ကားတာတော့အချိန်နည်းနည်းလေးတော့အကြာပါတယ်နော်ဒါကြောင့်မို့ခံမဲ့အစားစာပေါ့နော်အဲဒါမှနေ့စဉ်တိုင်းထားလို့ခံမဲ့အစားစာလေးတွေကိုပြင်ဆင်ထားပါလေဒီချက်ပေါင်းကျော်ဆိုလို့ရှိရင်လည်းသားတို့ကနေ့စဉ်တိုင်းလိုအပ်တဲ့သူတွေစီရောက်သွားတဲ့အခါကောင်းကောင်းဝေါ်လေးနဲ့စားလို့ရအောင်လို့ပေါ့နော်သားတို့ဒီကနေပြီးတော့အထားမခံတဲ့အစားစာကိုချက်တော့မယ်ဆိုရင်လည်းသူတို့စီရောက်တဲ့အခါအလာဟတ်တာဖြစ်စီပါရဲ့နော်အစားစာလေးကိုလည်းဝေးမဖြစ်အောင်အလကားမဖြစ်အောင်လို့ပြင်ဆင်ပေးတာဖြစ်ပါတယ်ကိုတိန်ဝင်းအကောင့်တွေနဲ့တော့မင်္ဂလာပါခင်ဗျာမင်္ဂလာပေါင်းနေပြည့်စုံပါစေအောင်အောင်ရွှေနော်ကိုကြီးကောင်းအောင်ရွှေခင်ဗျာမင်္ဂလာပါဘာလို့ခေါ်ချုပ်ပြီးရတဲ့ထပ်တူကိုရရှိပါလိမ့်လူရှင်များအားလုံးနဲ့ကိုကြီးမြင့်စွာကိုကြီးနဲ့ညီကိုမောင်တော်မများ Pride အဖွဲ့သားများအားလုံးနဲ့ချမ်းသာချမ်းသာပြီးတော့အများကြီးလူနိုင်ပါစေတဲ့ကိုကြီးကောင်းအောင်အောင်ရွှေထပ်တူကိုရရှိပါလိမ့်ခင်ဗျာမမမခိုင်မင်္ဂလာပေါင်းနေပြည့်စုံပါစေတာလူခေါ်ချုပ်ပြီးရတဲ့ထပ်တူကိုရရှိပါလိမ့်မတန်တန်ထွေး
မင်္ဂလာပါခင်ဗျာဒါရုခေါ်ဆိုပြီးရတဲ့ကုသိုလ်တောင်းမှုအထက်တူရရှိပါစေအဲ့တော့ဒီဘက်ကချက်ပေါင်းချောထမင်းထည့်ပါတယ်ခင်ဗျာပြီးလို့ရှိရင်တော့ကျွန်တော်ဒီဘက်ကအရင်ဟင်းပွဲဖြစ်တဲ့ချက်ပေါင်းချောပေါ့နော်ချက်ပေါင်းကလည်းသမျိုးလေးစားလို့ကောင်းအောင်လို့အဲချောထားပြပါတယ်ဒီလိုမျိုးလေးပါနော်တယောက်စာကိုဟိုကလင်းလင်းစားလို့ရမှာဖြစ်ပါတယ်ခင်ဗျာဒါလိညီမငရုတ်တီငရုတ်တီစားတော့နေကြံတယ်နော်ဒီဘက်တန်းအေးယောက်ယောက်တိုက်ယောက်တယောက်လားတယောက်လားခဏကိုင်းအဲ့တော့ဒီငရုတ်တီစားတော့ကလည်းပေါ့နော်အများကြီးပဲတဲ့ဒီငရုတ်တီစားတော့ကိုဒီထမင်းရဲ့အချိန်စားနေပေါ့နော်ညီအောင်ထည့်ထားပြီးပါနေတချို့ကြတော့လည်းအဆက်ကြိုက်တယ်ပေါ့နော်မကြိုက်တဲ့သူကြတော့လည်းမစားလဲအဆင်ပြေပါတယ်အဲတော့ဒီအစားစာတပူးစာအတွက်အရာတောင်ကိုလောင်းကားအောင်ထည့်ပြပါရခင်ဗျာတချို့ကြလည်းကြိုက်တဲ့သူကတော့ပေါ့နော်နည်းနည်းလေးပါသွားရင်အဆင်မပြေဖြစ်ပါတယ်အတော့မို့တို့အများကြီးကိုဒါထည့်ထားပြပါတယ်ဒီဟာကိုအများကြီးထည့်တဲ့အခါလည်းအလာဟတ်တ်မဖြစ်ရလျောက်ဒီသမင်းရဲ့ပါတဲ့အနေထားနဲ့ပေါ့နော်တအားတို့ဒီရဲ့အရန်ဟင်းပွဲပါတဲ့ဟာနဲ့ပေါ့အရသာညီမျှအောင်လို့ပေါ့နော်ထည့်ထားပြပါတယ်ခင်ဗျာခွေးကောင်အောင်ရွှေနော်တအားတို့ခေါ်ဆိုပြီးရတဲ့ကျေးဇူးများကြီးတမားတွေချမ်းသာချမ်းသာပါလိမ့်ခင်ဗျာဗြဟ္မအခောက်လေးနဲ့မင်္ဂလာပါခင်ဗျာမမရေနေ့စဉ်တိုင်းကျွန်တော်တို့ live ကိုအမြဲတမ်းကြည့်ပြတာဖြစ်ပါရင်နော်မအားတဲ့ခြားကအမြဲတအားတို့ခေါ်ပါနေတဲ့ဟုတ်ကဲ့ပါခင်ဗျာမအားတဲ့ခြားကနေပြီးတော့ကျွန်တော်ရင်းလိုက်တဲ့ကိုအချိန်ပေးပြီးတော့ကြည့်ရှုပေးရတဲ့အတွက်လေးစားခုံယူပါတယ်ကျမ်းမာချမ်းသာ၍လုံရဆန္ဒအပေါင်းဖြည့်ဆုံးပါလိမ့်ခင်ဗျာဒီနေ့ရဲ့လူရန်တော်ကုသိုလ်ရှင်ကောင်းမှုရှင်ကတော့အလူရှင်ဦးလေးဦးကင်းကိုတကျော်မမိုးဖြူနဲ့တငယ်ချင်းကနေပြီးတော့ Florida USA ကနေပြီးတော့တတိယအချိန်မြောက်ရှိပြီးအလူဖြစ်ပါတယ်ခင်ဗျာဒီကတော့တချို့နေရာတွေတော်တော်များများကိုဒါချသွားပြီးဖြစ်ပါတယ်နေရာလည်းနေ့စဉ်ဇက်တိုက်ပုံနေတော့ဗောနော်ရေချဖို့ပို့ပြီးတော့အထောက်အကူဖြစ်စေပါတယ်ခင်ဗျာမိုးရွာလို့ရှိရင်တော့ရေချဖို့တော့အခက်အခဲရှိပါတယ်အဆင်ပြေသွားပါရင်ခင်ဗျာယခုတော်တို့ထမင်းမှုလေးရာလဲအလူရှင်ကလည်းလူတန်းမှုလည်းရှိသေးတာကြောင့်တချို့ကြံတဲ့နေရာလေးတွေကိုတော်တို့သွားပြီးတော့လူပြေးมาဖြစ်ပါတယ်ခင်ဗျာယခုတော့ကျွန်တော်တို့အလူရှင်ဦးလေးဦးကင်းကိုကြကြမမှုပြုနေတကယ်ချင်း Florida USA နေပြီးတော့တတိယအချိန်မြောက်ရေပေးအလူသမင်းမှု 1200 သာသိ30ချက်ဖို့လူတန်းပေးထားဖြစ်ပါတယ်နောက်ထပ်ကတော့မွေးနေ့ရှင်မမေတူတူခိုင်ရဲ့မွေးနေ့အထိမ်းမှအလူပွဲ200သာ5သိန်းချက်လူပေးထားဖြစ်ပါတယ်မွေးနေ့ရှင်ကတော့သူရဲ့ဒါကြာရောက်တဲ့မွေးနေ့မှာပေါ့နော်မွေးနေ့မှာကိုရိုင်းဒါရောက်ပြီးတော့ဒါလှုပ်ပေးมาဖြစ်ပါတယ်မွေးနေ့ရှင်နဲ့အတူတည်းဒါတို့ဒါသွားပြီးတော့မွေးနေ့ရှင်ကိုဝိုင်းရောင်းပြီးတော့လောအားကုသိုလ်ပြုပေးมาဖြစ်ပါတယ်ခင်ဗျာမမမိုးခိုင်ခင်ဗျာပပကြီးနေတဲ့ကိုစိုးမိုးတို့အဖွဲသားတွေရဲ့ချမ်းမာပြောရှင်အောင်မြင်ပါစေရှင်နဲ့ဟုတ်ကဲ့ပါခင်ဗျာတို့ဒါနေ့စဉ်လောကကုသိုလ်ရဲ့ပြုရရင်ဝမ်းမြောက်ချီးမြှုပ်ရပါတယ်ခက်ခဲသူတွေအဆင်ပြေသွားတယ်အမြဲပေးကမ်းနိုင်တဲ့လက်တွေဖြစ်ရတဲ့အထွက်လေးပေါ့နော်ဝမ်းမြောက်ချီးမြှုပ်ရပါခင်ဗျာဒီအစားစာတွေကလိုအပ်သူတွေအဖို့တကယ်ကိုမှတန်ဖိုးထားပြီးတော့စားကြတာဖြစ်ပါတယ်ကြည့်လိုက်ပါကျန်လာရတယ်
ကဲတော့တော့ပေါ်စင်ထမင်းခုနတအူးတော့ခုံသွားပါရင်နောက်ထပ်တအူးထပ်ပြီးတော့ဖြည့်ထားတာဖြစ်ပါရင်ထမင်းရလဲပေါ့နော်ပူနေလို့ရှင့်ရအုပ်လိုက်လို့ရှင့်အငွေးနဲ့ကြိုင်အခက်ခဲဖြစ်ပါရင်ဒါကြောင့်မို့ထမင်းကိုအေးအောင်မှပြင်ဆင်ပြီးတော့မှတို့ဒီထမင်းဘူးကိုအကြာကြီးခံအောင်လို့ဒါပြင်ဆင်ထားပေးပါရင်အခုကလေးပေါ့နော်ဒီရက်ပိုင်းကညီငယ်တွေကတတို့ဒီလောကုတ္တူညီလေးတွေပေါ့နော်အနေသွားပါရင်ရုံးမှာလမ်းကြောင်းအဖွဲလေးရှိရပြီးတော့ဒီခက်လေးတွေရာဆိုရင်လည်းအားလုံးပဲပေါ့နော်ခွန်ဆိုင်အားဆိုင်နဲ့တက်နိုင်တဲ့မြတ်အနာကူပေးကြပါတယ်တကယ်ကိုမှလေးစားရပါရင်ညီကိုရအားလုံးတို့လည်းအရှိအဝူဆောင်တို့ရှိလို့လည်းနောက်လိုက်တွေကလည်းအဆင်ပြေမှာပေါ့နော်အဆင်ပြေမှာပါအားလုံးပဲမညီမညူနဲ့တက်တက်ချွတ်ချွတ်နဲ့လောက်ကင်ပေးနေကြတာဖြစ်ပါတယ်အဖရိုက်တာဆိုတာလည်းတကယ်ကိုမှစိတ်ဝင်တစားရှိမှသာအဆင်ပြေတာဖြစ်ပါတယ်ခင်ဗျာအနေကိုရအလုံးဒါသူ့နေရာလေးနဲ့သူပေါ့နော်တာဝန်ချေပြသွားပြင်ကောင်းကောင်းဝင်ဝင်လေးအဲ့ဒါလောအားကုသို့အပြုပေးနေတာဖြစ်ပါတယ်ညဒီဘက်မှာဆိုရင်လည်းပေါ့နော်ဒါတို့ဒါလိုအပ်တယ်လို့ဆက်ပြီးတော့ဒါဖြည့်နေတာဖြစ်ပါတယ်ဒီကအမရီဆိုတဲ့ကျွန်တော်အလူအမြဲတမ်းကုတို့ view တိုင်းမှာလောအားကုတို့လိုက်ပြီးတော့ဒါဖြုတ်ပေးကြတဲ့အမတွေဖြစ်ပါတယ်။အမတို့နဲ့ကြတော့ ND တွေပေါ့နော် ND တွေဖြစ်သွားပြီပေါ့။နော် ND တို့။ရန် ND ရပါလေ။ညာမလို့မတက်ဟုတ်လားအဒေါ်လာ။အဖွားတို့လား။အဖွားလားဆိုရပါ။အဖွားလားဆိုရပါ။ဩ။ဖွားလားဆိုရပါ။တို့ရဲ့ ND တွေပါခင်ဗျာ ND တို့တခိုင်းတလုံးကိုရတာဒီကူကအနေလေးခဏကဲတော့ဒါထမင်းမှုထုတ်ပေါ်မှုတွေကိုလည်းအသေးစိတ်ကြည့်ရှုလို့ရအောင်လို့ like ကိုပြပေးနေရဖြစ်ပါတယ်ခင်ဗျာဒီအစားစာတွေမှာအလူရှင်များရဲ့လူရမ်းမှုများဖြစ်ပါတယ်အလူရှင်များရဲ့လူရမ်းမှုကိုဒါတို့ကနေပြီးတော့လောအားကုသိုလ်တွေပြုပေးတာဖြစ်ပါတယ်ခက်ခဲသူတွေကိုတတ်နိုင်တဲ့များအကူအညီပေးကြတယ်လူတန်းပေးကြတဲ့အလူရှင်များအားလုံးတို့ကိုလည်းကျေးဇူးအများကြီးတင်ပါတယ်အေးလိုက်လူလိုက်မယ်လိုက်လူစားလိုက်နော်ချေဦးချေဦးနည်းစားကြလို့ချေဦးတော့ဟေးလာလာချေဦးလာချေဦးလာချေပါအောင်တော့လိုက်လူရမယ်လူစားလိုက်မယ်နော်စောကြီးရေခဲထုတ်စားရတာဟုတ်တယ်ကိုကြီးနှိုးတာဟုတ်တယ်အဲမာကင်တီရီကျော်ဘိုက်တောင်စားလာတယ်တဲ့ Okay ဟိုမှာရေဘိုက်ဆိုင်တော့တကယ်ကျွေးကျင်ပါတယ်ခင်ဗျာတကယ်ကိုကျွေးကျင်ပါရဲ့နော် AP ကောက်လေးနဲ့မင်္ဂလာပါခင်ဗျာဒါရုခေါ်ဆိုပြီးရဲ့အတွက်ထပ်တူကူတို့ရရှိပါသည်အမေမြင့်မင်္ဂလာပါခင်ဗျာကောင်းသောမနက်ခင်မှာထပ်တူကူတို့ရရှိပါသည် AP မေမီမင်္ဂလာပါခင်ဗျာဝင်းနီယမ်နီကောက်လီနဲ့နော်မင်္ဂလာပါခင်ဗျာဒါရုခေါ်ဆိုပြီးရဲ့အတွက်ထပ်တူကူတို့ရရှိပါသည်ကဲဒါရုပေါ်နော်ဒီအစားအစာတွေအားလုံးကိုဆက်လက်ပြီးတော့မှထုတ်ပို့လိုက်ပါအောင်မယ်နော်အလုံးမဲ့ဆက်လက်ကြည့်ရှုကြပါအောင်ခင်ဗျာဒီနေ့အမေနာနေလို့အချောင်းမှာအတန်မထောက်ဘူးနော်။အမှမရဘူး။ဒီကနေ့ဟိတ်ဆွတ်ဟိတ်လိုက်။ဒီကသေးတာ။ကိုเจ้าတော့ကိုတီးတာ။
โอเคบางกุยကိုမောင်ကျွန်တော်ကျွန်တော်တို့ကနေပြီးတော့လေဒါကျေးဇူးတင်ပါတယ်ခင်ဗျာခက်ခဲသူတွေလိုအပ်သူတွေအတွက်ဝမ်းရည်များစွာအဆအဆလူကျန်ပေးမှုအတွက်တကယ်ကိုမှလေးစားကုန်ယူအပ်ပါတယ်ဒီနေ့မှဆက်ပြီးတော့အချမ်းမှချမ်းသာပြီးလိုရာစုအပေါင်းပြည့်စုံပါစေဟုတ်ကဲ့ပါမမခင်တူရီကျော်ခင်ဗျာကျွန်တော်တို့ယခုလိုနေချင်းလူတန်းမှုတွေကိုသာရုခေါ်ဆိုခြင်းကုသိုလ်ကောင်းမှုရယူခြင်းပြုလုပ်ပေးတဲ့အတွက်အကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ဒီခုလူတန်းသောအသူတွေကရေဒီယိုကိုရိုင်းလူတန်းသလိုချီနူးတဲ့တိတ်ချီနူးတာစိတ်ထားမယ်ဆိုလို့ရှိရင်ပေါ့နော်။ထပ်တူကုသိုလ်တွေရရှိနေပါတယ်။သာရုခေါ်ဆိုခြင်းဖြင့်လည်းကုသိုလ်ကောင်းမှုတွေထပ်တူရရှိနေရဖြစ်ပါတယ်။ကိုယ့်ရဲ့ထားတဲ့ပေါ့နော်စိတ်ပေါ်မှာပင်မူတည်ရဖြစ်ပါတယ်။ကောင်းသောစိတ်ပေးထားမယ်ဆိုရင်နေ့စဉ်အေးချမ်းစေမှာဖြစ်ပါတယ်ခင်ဗျာ။အားလုံးပဲကုသိုလ်တရားတွေကြောင့်နေ့စဉ်ငြိမ်းချမ်းကြပါစေ။စီးပွားဥစ္စာလက်လာပါတွေလည်းကျိုးပွားကြပြီတော့အချမ်းပါရေးအထူးကောင်းမွန်ကြပါစေလို့သာရုဝါနေပြီတော့ဆုတောင်းမြတ်တာပို့တာလိုက်ပါတယ်ခင်ဗျာ။ဒီအလှူကုသိုလ်လိုက်ဆိုတာလဲကိုယ့်ရဲ့အိမ်မှာနေထိုင်ရင်းနဲ့ကိုယ်တိုင်လာရောက်ပြီတော့ပြုလုပ်တယ်လို့လူတိုင်းအခွင့်ရတယ်လို့ချစ်ရှုလို့ရအောင်လို့ကျွန်တော်တို့ဒါနေ့စဉ်လူတန်းမှုတွေကို live တွင်ပြပေးနေခြင်းဖြစ်ပါတယ်ခင်ဗျာ။သာရုဒီ live တွင်နေဆိုတာကလည်းနမေကြီးခြင်းတော့မဟုတ်ပါဘူး။အောင်မြင်ချော်ချခြင်းလည်းမဟုတ်ပါဘူးခင်ဗျာ။ခက်ခဲသူတွေတမနက်စာအစဉ်ပြေသွားတယ်။ချီရှုတဲ့သူတွေလည်းကုသိုလ်ကောင်းမှုတွေခြေနှုတ်မှုတွေရမယ်ဆိုလို့ရှိရင်သူတို့တွေဝမ်းမြောက်ခြေနှုတ်ရပါတယ်။ခက်ခဲသူတွေအလှရှင်တဦးတယောက်တိုးထွားတဲ့အခါသူတို့ပေါ့နော်တနေ့စာအတွက်လူအယောက်900စာအတွက်အစားစာရသွားရင်ခက်ခဲသူတွေအတွက်ဒါအစဉ်ပြေသွားပါတယ်။ဒီလိုမျိုးလေးတွေဒါရရှိရဆိုရင်တော့လိုအပ်တဲ့သူတွေအတွက်အထောက်ပံ့ဖြစ်စေမှာပဲဖြစ်ပါတယ်။ရှေ့ပေးကြတဲ့ကွန်မန့်တွေရေးပေးကြရဆိုတော့လည်းအများသိရှိကြပါတယ်။အများသိရှိအောင်လို့ဝိုင်းဝန်းကူညီပြီးတော့တထောင်တနေရနေရှေ့ပေးကြတဲ့ပုဂ္ဂိုလ်ပေါင်းညီကောင်မောင်နှမအပေါင်းတို့ကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကိုယ့်ရဲ့ share လေးတစ်ခုကအခြားသောအလူရှင်မြင်တွေ့ပြီးတော့အချင်းတို့တထားပေါ့လို့တို့တနေ့စာအတွက်လူတန်းမယ်ဆိုလဲလိုအပ်တဲ့သူတွေအတွက်တနေ့စာအစဉ်ပြေသွားကြမှာဖြစ်ပါတယ်ခင်ဗျာ။မမခိုင်ခိုင်နော်မင်္ဂလာပါမိုးလေးအန်လာအကြောင်းလေးနဲ့နော်မမရေမင်္ဂလာပါခင်ဗျာမမခင်တရီကျော်နော်ရှင်းထားပေးတာလေးပါပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာမတင်တင်ကြီးဒါရုခေါ်ဆိုပြီးရဲ့အတွက်ကုသိုလ်ကောင်းမှုအထွေထွေကွာရရှိပါသည်ဒီနေ့အလူရှင်ကတော့ကျွန်တော်တို့တင်ကြီးမှာဆိုရင်လည်းအမြဲတမ်းလို့လို့လူတန်းပေးတော့အလူရှင်ဖြစ်ပါတယ်ခင်ဗျာအလူအထမ်းမှာဆိုလည်းဒီရော်ရော်နဲ့အပန်းတရလူတန်းပေးတော့အလူရှင်ဖြစ်ပါတယ်လူတန်းတော့အလူရှင်ကတော့ဦးလေးဘုန်းကြီးကိုချချောမတ်မိုးပြူနဲ့တငယ်ချင်းများကနေပြီးတော့เนาะတငယ်ချင်းကနေပြီးတော့ USA ကနေပြီးတော့လူတန်းပေးတာဖြစ်ပါတယ်ဦးလေးဦးကင်းကိုချချောမတ်မိုးပြူနဲ့တငယ်ချင်းနဲ့ယနေ့မှစပြီးတော့ဗောနော်လူတန်းရတော့ကုသိုလ်အချို့ကြောင့်ကျမ်းမာပါသည်ချမ်းသာပါသည်လူရဆန္ဒအပေါင်းပြည့်စုံပါသည်စီးပွားဥစ္စာလက်လာပါသည်တူပွားပါစေစိတ်ချမ်းသာကိုချမ်းမာရှိပါသည်ဘေးအန္တရာယ်ပေါင်းမှကေဝင်ကင်းရှင်းချပါသည်အလူကုသိုလ်ကောင်းမှုတွေလည်းများစွာမှာကပြုနိုင်ပြီးတော့ကုသိုလ်တရားတွေကြောင့်အေးချမ်းပါသည်ခင်ဗျာကိုစိတ်နှပါတာယာပျော်ရွှင်ခြင်းမျိုးချမ်းမြေပါစေလို့ကျွန်တော်တို့ဒိန်ကြီးချင်ရနေပြီးတော့ဆွေတော်မြတ်တာဘုရားလိုက်ပါတယ်ခင်ဗျာမခင်တရီကျွန်တော်ကုသိုလ်ကောင်းမှုရပါစေမတင်တင်ကြီးကုသိုလ်ကောင်းမှုရပါစေခင်ဗျာနောက်ထပ်ကတော့မွေးနေ့ရှင်မမေတူတူခိုင်ဖြစ်ပါရင်ခင်ဗျာဒီနေ့ခြောက်ရတဲ့သူရဲ့မွေးနေ့အလိုမှာလိုအပ်တဲ့မိသားစုတွေထက်ထမင်းဘူး200စာလှူဒန်းပေးထားဖြစ်ပါတယ်ယခုလိုလှူဒန်းပေးပါတော့မွေးနေ့ရှင်မမေတူတူခိုင်နဲ့ယနေ့ခြောက်ရတော့မွေးနေ့ရမြမာတီချမ်းမာပါလေးချမ်းသာပါလေးလူရဆန္ဒပေါင်းပြည့်စုံပါလေးမွေးနေ့ရမြကုသိုလ်ဆက်ပြီးရောအစဉ်ခြောက်ရအေးချမ်းခြင်းချမ်းပါလေးယနေ့ခြောက်ရတော့မွေးနေ့မာတီနောက်နှစ်ပေါင်းများသောတိုင်းတာယာဖြောရှင်ချင်းတို့ချမ်းမြေသောဖြင့်မွေးနေ့ပေါင်းများစွာကိုဖြတ်တန်းနိုင်ပြီးရောစိတ်ချမ်းသာကိုချမ်းမှရှိပြီးတော့အေးချမ်းနေချမ်းတာယာပျော်ရွှင်ချမ်းမြေပါစေလို့အလုံးတော်အလူခံကြမယ့်ပုဂ္ဂိုလ်များ၏ကိုစားကျွန်တော်တို့ဒိန်ကြီးကြီးကနေပြီးတော့ဆုတောင်းမေတ္တာများပို့သလိုက်ပါတယ်ခင်ဗျာကိုကြီးကိုဝင်းလွင်မင်္ဂလာပါခင်ဗျာတအားတို့
ခေါ်ဆိုပြီးအတွက်ကုသိုလ်ကြောင့်မို့အထူးတကားရရှိပါစေ။ကဲညီလေးကိုပြင်ပိတ်မယ်ပိတ်မယ်ကျန်ရုံးမှာဟုတ်ပြီအခဏလေးဒါလေးတစ်ခုဖယ်ပေးလိုက်ပါโอเคยาบียาบี你好久一点对吧不要一点吧多加好了好我们看看一下每个老婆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 တို့မျိုးမင်္ဂလာပါခင်ဗျာတို့ခေါ်ဆိုပြီးအတွက်ကုသိုလ်ကောင်းဖို့အတွေ့အကြုံရရှိပါသည်ကဲညီလေးတို့ရပြီရပြီပြန်ကက်ပြန်ကက你咖啡拿我干咖啡拿我要我干给多他们多他们你就今天要到牡蛎的那欧呢哎玩一杯玩一杯你就玩来去玩来去可以可以这边的老没老哪里တော့တင်တင်အကောက်လေးနဲ့တော့မင်္ဂလာပါခင်ဗျာအနီလေးတာရုခေါ်ဆိုပြီးအတွက်ကုသိုလ်ရပါစေအလိုရှင်နေတကွာတဲ့ကိုကြီးတို့အဖွဲသားတွေအားလုံးနဲ့ချမ်းသာကြပါစေတဲ့တော့တင်တင်အနီလေးထပ်တူကုသိုလ်ရရှိပါစေခင်ဗျာဒီနေ့မှာတော့စုစုပေါင်းထမင်းဘူး1400ကျားဖြစ်ပါတယ်1400ကျားမှာ1200ကျားကိုတော့အလိုရှင်တဦးကနေပြီးတော့လူတန်းပေးတာဖြစ်ပါတယ်200ကျားကိုတော့မွေးနေ့ရှင်ကနေပြီးတော့လူတန်းပေးတာဖြစ်ပါတယ်ခင်ဗျာအလိုရှင်မွေးနေ့ရှင်များရဲ့လူတန်းသောအစားအစာထမင်းဘူးများကိုအရှိတကုံမြို့နယ်မှာဒီကျန်းရှိနေတဲ့နေရာတွေလိုအပ်တဲ့နေရာတွေကိုသာတို့အင်ဂျီချာနေပြီးတော့အိမ်တိုင်းကြရောက်ပေါ့နော်အိမ်အရောက်အထိတွားရောက်လူတန်းပေးနေတာဖြစ်ပါတယ်ခင်ဗျာဒီနေ့ရောကျွန်တော်ဒါရေးပြီးအလိုဟာနောက်ဆုံးနေ့လူတန်းခြင်းဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဒါဖော်ဆန်ထမင်းချက်သားကိုချက်ပေါင်းချောပြင်ဆင်ထားပေးပါတယ်အရင်ဟင်းပွဲကိုတော့ချက်ပေါင်းချောပြီးလို့ရှိရင်တော့ငေးဥတီစားတော်ပေါ့နော်ငေးဥတီစားတော်လေးရဲ့တုတ်စရာရဲ့ကိုပြင်ဆင်ဆက်ပြုတ်ထားပေးတာဖြစ်ပါတယ်အားလုံးပါတယ်ဒီတောင်လိုက်တော့ဒီနေ့ရောဒီရိုက်ကမှာတို့နေဒီမိုးဆော့လို့ပဲတို့တို့ဒါတစ်ဖြက်ပြီးတစ်ဖြက်လိုအပ်တယ်လို့မျိုးပြင်ဆင်ထားပြီးတာဖြစ်ပါတယ်ခင်ဗျာand that
Oh, mama, can get away from here. Minga lava, Taru Kosovi, at where? Good to Dong Mumia, actually go Yashi Bali, good to the Yarin Dong, Isama Vikmia. Lighter ma, Jesuja, Hondo, Durazin, Durazin, Pondo, Niko Monoma, Pondole, Sanye, Durando, Lucien, Winishin, Duramukuto, Ascusone, General Tinki, Nizin, Loa, Kutumia, Tatu, Kudu, Kaujumia, Atuka, Yashi, Chabati, Mia. Sibosa, Lalavari, Tuba Jabadi, Kudu de Arizong, E. Jabadi, Satan, Apu Tama, Sijabadi, Lokai Sibari, Tuta Omi Jabadi, Tama Joshin Vio Nisim, Vivia Boma Wigwalu, Taya Joshin Tinu Tami Badi Chow, Along Tobo, not Tanaruda, Lighty Shudu Pogo upon the Wolf, Tanaru Tinijiani Vio, Ujamida Buddha, Lipari, Lombe, Taya Joshin, Ninja Jabadi.ไอ้ตาลูดาดูดีฮะจะเพียบเฉยไปเนี่ยดูดีฮะจะเพียบพี่ด้วยเนาะเช่นชีนี่เนาะอาสาสาวิโก้สำหรับพี่ยามะใช้ตัวพี่มาเฉยไปอารมณ์พี่ชีด้วยเนาะดูแลแม่เนี่ยโก้ตัวยาวลูกพี่มาเฉยไปเนี่ยยังไม่ได Nizin Mono, Lu, a Yau, Amyasa, who Chalai Mosura, Malek, well, not Chapio Yi, Pedro, a play, they were not a game of my Nizaya Bari, Nizai Mo, to know Damanima Unet, Amida, Amida Mono, Taruda, to Ganaima, Nizin, Chapio, Nizin, Vinia, Chabari. มาดูอันนี้พวกส่งว่ะต้นแรกต้นแรกโอเคสุดแล้วนะย้อนย้อนเนี่ยย้อนแล้วมามา你第五第五的不被拦好不好
ये तो ना जब पंजो ही आले अनाने तो फिर अनाने और स्वयं सामने वाले क्या हाँ आप आते हैं स्वयं लाया है ना शेवे ဒီအောင်လုပ်ပြရမယ်ဘာလို့ရမှာတော့ဘူးလားမပြရတာဘူးလားကျေလို့ရတယ်ဒီကိုကဒါအောက်ကနေတိုက်လို့အောက်ကနေဆိုဦးဆွေအကောက်လေးနဲ့နော်ဦးဆွေမင်္ဂလာပါခင်ဗျာကျွန်တော်တို့လိုက်ထဲမှာအမြင့်တဲ့ကြည့်ရှုပြရဖြစ်ပါရင်နော်ဦးဆွေကျမ်းမာချမ်းသာရွေးလိုရဆန္ဒရွေး ဒီဆောင်ပါလိမ့်ခင်ဗျာနေစင်တိုင်းမှာလုပ်ငန်းဆောင်ရာတွေတွေ့တဲ့အောင်မြင်ပါစေဒီကြောင်းနော်ဒီကြောင်းနော်ဒီကြောင်းနော်အမမင်းတို့ပြောတာဟဲ့တော့ဒါနောက်ထပ်တပြန်ပေါ့နော်နောက်ထပ်တပြန်ဆက်ပြီးတော့ချက်ပြန်ရဖြစ်ပါလိမ့်အေးတို့ကြလားမဟဲ့ဒါပြောတာတို့တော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 ့ ဟုတ်ကဲ့ပါဒါတို့ယခုကြံစီနေတော့ထမင်းဦးများကိုဆက်လက်ပြီးအောင်မှထုတ်ဖို့လိုက်ပါမယ်ခင်ဗျာလိုက်ကိုအလုံးမဲကြည့်ရှုလို့ရအောင်လို့ကုတို့ဂျင်းတို့တတာပွားများနိုင်အောင်ကျွန်တော်တို့ဒါလိုက်ဖြားပေးရဖြစ်ပါတယ်ဒီနေ့မှာတော့အလူရှင်ဦးလီဦးကင်ကိုကျော်ကျော်မတ်မိုးဟွေနဲ့တငယ်ချင်းကနေပြီးတော့ ဖရိုက်တာယူအက်စီအနေပြီးတော့တတင်းအချိန်မြောက်ရှိပြီးအတူဝေး1200ကျပ်ဖို့လူတန်းထားပေးရဖြစ်ပါတယ်နောက်ထပ်ကတော့မွေးနေ့ရှင် မမေတူတူခိုင်းဖြစ်ပါတယ်မွေးနေ့အထိမ်မှလို့ဝေး900 5000ကျပ်ဖြစ်ပါတယ်တို့ချန်ရှိနေတော့နေရာတွေကိုတို့တို့သွားပြီးတော့မလှူရတဲ့နေရာတွေလိုအပ်မဲ့နေရာတွေကိုသွားရောက်ပြီးတော့လှူကြပြပါဖြစ်ပါတယ်ဒီနေ့ကတော့တို့ရေးပေးအလှူနောက်ဆုံးနေ့ဖြစ်ပါခင်ဗျာဒီနေ့ပြင်တော့တို့နောက်နေ့တွေမှာတကုံစကန်နဲ့အခြားသောမြို့နယ်တွေလိုအပ်တဲ့နေရာတွေကိုသွားရောက်လှူပေးမှာဖြစ်ပါတယ် ရခုတမင်းမှုထုတ်ဖို့နေမှုကိုအားလုံးပဲမြင်တွေ့နိုင်အောင်လို့အထူးစိတ်ပြပေးခဲ့တာပဲဖြစ်ပါတယ်တို့ရဲ့ဒါလိုက်ပေါ့နော်ရခုတမင်းမှုထုတ်ဖို့နေရဲ့လိုက်ကိုဆန္ဒပါမယ်ကျေးဇူးပြုကြတဲ့တို့ရောစင်တို့ကောင်းပေါင်းတို့ကျေးဇူးများကြီးတင်ပါတယ်ကိုစိတ်နှပြပေးရန်ခွာ၍တာရပျော်ရွှင်ခြင်းတို့ချမ်းမြေပါတယ်လူတန်းပြပါတော့အလိုရှင်မွေးနေ့ရှင်များကိုပေါ့နော်မွေးနေ့ရှင်ကျေးဇူးအများကြီးတ
ဒါဆိုရင်ဇနေ့ဘောနော်ထမင်းဟုထုတ်ပို့တဲ့ like နဲ့ကိုရှင်းနာပါမယ်ခင်ဗျာလူတန်းတဲ့အခါချလို့ရှိရင်လည်းဒါတို့ like ကိုဆက်ပြီးတော့ဘောနော်ဘုပ္ပနေရာတွေပေါ်မှာချိန်ပြီးတော့ဒါတို့ like ပြီးတော့ပြပေးပါမယ်အားလုံးကြည့်ရှုပေးကြရတဲ့အတွက်ကြည့်ရှုများကြီးဒီမှာနေပျော်ရွှင်ကြပါလိမ့်ခင်ဗျာဒီထိတ်ဆုံးကနေစီလေးမညီဘူးအပြန်ရွှေ့နေရမှာဒီကနေ့